promise ko ka mobile legend player ruby gd ဖြစ်ပါတယ်အဲကျွန်တော်ကဝန်သူတော့ထပ်ပါ promise ko ka mobile legend player partner ဖြစ်ပါတယ်ကျွန်တော်ညီတော်ပါ promise ko ka mobile legend player maybe ဖြစ်ပါတယ်ဟုတ်ကျွန်တော်တို့ဒီနေ့ experience sharing နဲ့ review လုပ်ပေးပါမယ့် phone ကတော့ Huawei Nova 5T ဖြစ်ပါတယ်လက်ထက်မှာကန်ရတာတော်တော်လေးပေါ့ပေါ့ပါရှိတယ်။ glass နဲ့လောက်တာဖြစ်ရယ်ပိုးပြတက်တက်ရရှိတယ်။ fingerprint ကိုဒီဘက်မှာပို့ပြတဲ့အားလေးကထူးကြတယ်။နောက်ဘက်မှာထားတော့တဲ့ gain shot ကပို့ပြီးအဆင်ပြေသွားတယ်။ Huawei Nova 5T မှာ 7nm နဲ့ Kirin 980 chipset ကိုအသုံးပြုတာကိုတွေ့ရတယ်။အဲ့တော့ကြောင့် performance ကတော်တော်လေးကောင်းလာတယ်။ GPU Turbo 3.0 ကိုပါဖြစ်တဲ့အတွက် gaming မှာပို့ပြီးတော့တက်လာတယ်။ပို့ပြီးတော့ smooth ဖြစ်လာတယ်။ RAM 8GB internal storage 128GB တို့ပါဝင်လာတယ်။3950mAh battery ကိုမှ super chat နေပညာပါဝင်လာတဲ့အတွက်ကြောင့်အားသွင်းရင်နိုင်ကွက်လောက်ကို50လောက်ထိပြည့်တယ်။အဲဆိုအကုန်ဝိုင်းနောက်တစ်ပွဲဆက်ဆောင်မှုတွေငါ့အကြိုက်ဆောင်တယ်မလို့တော့ပေါ့။အနည်းချက်ပြောရလို့ရှိရင်ဒီ Huawei Nova 5T ဖုန်းကကျွန်တော်တို့လိုလူငယ်တွေ gamer တွေအတွက်တည်တံ့ထုတ်ပေးထားတဲ့လူတော်ခံစားရတယ်နော်။ဟုတ်ကဲ့။ဒါပေမဲ့ဒရင်လို့ပြောရရှိရဲ September 28ရက်နေ့ဒီ pre-order တင်တဲ့လူတွေအကုန်လုံးကို Bluetooth speaker လက်ဆောင်လေးထပ်ပေးဦးမှာဗျာ။နောက်ပြီးတော့ CV Bank credit card နဲ့ပေးရတဲ့သူတွေအတွက်လည်း down payment နဲ့ပေးကြမလို့အတိုးလည်းမပေးရဘူး6လကြီးကျန်နဲ့ဝယ်ယူလို့ရပါတယ်။အဲ့လေတော်တော်လေးအဆင်ပြေတော့အဆင်ပြေအဲနောက်ပြီးတော့အသေးစိတ်ကိုတော့ Huawei Mobile Page မှာတော်တော်စုံစမ်းနိုင်ပါဗျာ